မင်္ဂလာပါခင်ဗျာပရလောကဝိတုဇဏနေကိုတင်ဆက်ပေးရမချေကြာရလို့လာပါပြီဒီညတင်ဆက်ပေးမဇဏနေကတော့စာရေးသူမိုးကောင်းရဲ့အရှင်လက်လက်ခွေးဖြစ်သွားသူဆိုတဲ့ဂမ်ဘီယာဇဏနေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကလူငယ်မူဝါဒအကြောင်းအရာတွေကိုအသိပေရှင်းလင်းပွဲကိုရမီရဖတ်တို့အနေနဲ့ဖိတ်ကြားခြင်းခံရလို့အခမ်းအနားကိုတက်ရောက်လာခဲ့တယ်။တက်ရောက်လာတဲ့လူငယ်90တို့ကိုမြို့နယ်အုပ်ချုပ်ရေးမှူးပါဝင်တာဝန်ရှိပုဂ္ဂိုလ်တွေကဟောပြောရှင်းလင်းဆွေးနွေးရမှာလူငယ်တဲ့တဘာဝပတ်ဝန်းကျင်လူငယ်နဲ့လောက်ကန်ခွန်းလန်းတွေကိုကြည်ကြဲပြင်းပြနားထောင်ခဲ့ရပြီးတော့အထူးသဖြင့်တော့လူငယ်နဲ့မွေးရေးစေဝါအနေနဲ့ပြည့်မှုပြည့်တံတွေကိုသိရှိခဲ့ရလို့တဘောကြနှိမ့်ချခဲ့တယ်နေ့စဉ်သတင်းစာချန်နယ်တွေမှာမွေးရေးစေဝါဖန်ဆီးရမိတဲ့သတင်းနဲ့30သူတွေပြည်တံကြခင်ရသူတွေအမဲပါနေကြဖြစ်လို့တည်ရတည်ရစတဲ့မွေးရေးစေဝါတွေကတစ်ခါသုံးဆွဲမရင်ထက်ခါတောက်ချင်သုံးဆွဲခြင်းနဲ့တောက်တော့မှုသုံးဆွဲမှုတွေမွေးရေးမှုအားကြီးလာတဲ့အခါအချင်းချင်းကိုဖြစ်စေတခြားသူကိုဖြစ်စေရိုက်မှုတတ်မှုခိုးမှုလိမ်ညာမှုသူတို့ဘာအိမ်ရပြမမှုစတာတွေကိုဆက်လက်ကျွလွန်တတ်ကြရာအရက်သေးစားမိုးရေးစေဝါသုံးဆမှုကဒီဘဝမှာပဲအသက်ဆုံးရှုံးတဲ့အထိစိုးကျိုးတွေကိုဖြစ်စေတတ်ပြီးတော့တင်လေငရေကြတဲ့ကြောင်ဗုဒ္ဓတရားတော်တွေထဲမှာဆိုထားတယ်ကျွန်တော်ကသတင်းစာဖတ်ရင်လည်းခေါင်းတညင်းနဲ့ပဲမှန်ကန်ကြောင်းထောက်ခံလို့အကြိုက်တစ်ခွက်ကိုငှဲ့ပြီးတော့တားလိုက်ပါတယ်ဆရာကြားပြီလားကျွန်တော်တပည့်ဆောင်မင်းကရင်းနှီးချမ်းတဲ့မြည်ရန်ထញ្ញဖြူစုပ်ပကံချပင်းကနေပြောတယ်ဘာများတော့လို့ကျွန်တော်ကမေးရတယ်လူစင်စက်ကနေခွေးဖြစ်သွားတာလေအခုမှကြားဘူးတယ်မင်းပင်ကနေကြားလာတာလေမြုံတင်ကနေကျွန်တော်ကမေးလိုက်ရရက်ကွက်ထဲမှာနှက်နေပြီဆရာကဖယ်သွားနေလို့လေဒီတဲ့ရင်းကိုမကြားတာလေဆောင်မင်းကကျွန်တော်ကိုမသိရကောင်းလားဆိုပြီးတော့အပြစ်တင်နေပြန်တယ်ငါကအလုံများလို့ကွာကဲပြောစမ်းပါဦးဘသူကခွေးဖြစ်သွားတာလဲကျွန်တော်ကမိပင်ရမိုးကြော်လေးဗျာအရက်တမမိုးကြော်ဟေးအဘခေါ်ရဆိုလို့လာရကြော်လာကွာရကြော်ကရက်တမတို့ထုံစံတိုင်းယွန်းတုံယွန်းတုံနဲ့ခရယူကျွန်တော်ရဲ့ရှေ့မှာလာထိုင်နေရကြော်နဲ့မိုးကြော်တို့နှစ်ယောက်ကတီဘော်တီဘက်တောက်ဖို့တောက်ဖက်တွေဖြစ်ပါတယ်အများတန်းမူးနေတဲ့တာကြောင့်မူးလာတိုင်းလေရက်တမမှန်ရင်လေရှင်ပြိုင်ကတောက်လိုက်ခြင်းနဲ့ဆိုတော့ကိုကြီးကျော်တခြင်းကိုအမြဲတမ်းဆိုပါတယ်မိုးကျော်တယောက်ဘလို့ဖြစ်တာလဲဆိုတာမင်းသိဆုံးပဲဒီအခြေအနေတွေဖြစ်တဲ့အထိမင်းနဲ့ပဲတွေ့နေရမဟုတ်လားဟုတ်ပါတယ်ပါဖြစ်ပုံကဒီလိုပါအဲ့လိုပြောပြီးတော့မိုးကျော်တယောက်ခွေးဖြစ်သွားပုံကိုတွေ့ကြပါတယ်တောင်ငမျိုးနဲ့စံမ9မိုင်ဝေးတဲ့ရာကျော်တို့ရွာကိုမိုးကျော်အလေလိုက်လာတယ်ရက်သမားရဲ့ဗီဇာတိုင်းအရက်တောက်ဖို့သာအဓိကဖြစ်ရာရာကျော်ကသူ့ရွာကထွက်တဲ့ထန်းကြီးကိုအညွန်ကောင်းတာကြောင့်တာယာလာတဲ့ရာကျော်တို့ရွာကိုမိုးကျော်တယောက်လိုက်လာခဲ့ပါတယ်။ရာကျော်တို့ရွာကလူနေအိမ်ကြီး200ကျော်ရှိတဲ့ရွာကြီးဖြစ်ပြီးတော့အများအားဖြင့်တော့လက်ရပီးချိန်မှာထញ្ញချက်တဲ့လုပ်ကိုလုပ်ကင်ရတယ်။ပထမနေ့မှာတော့ရာကျော်ကရွာကန်ဖြစ်သူရာကျော်ရဲ့တန်ငယ်ချင်းအောင်နိုင်နဲ့မိတ်ဆက်ပေးပြီးတော့မိတ်ဆွေဖြစ်သူအထိတ်မနဲ့ထန်းတော်မှာထန်းကြီးတောက်ကြတယ်ထိုင်နေတွေ့ရောက်နေချက်ချက်တော့ချက်တော်မှန်ဟင်းကလည်းလိုက်ဖက်ညီးပါတယ်ခမရတို့ရွာရဲ့ထိုင်ကနာမည်ကြီးတလောက်ကောင်းလဲကောင်းလာပါတယ်ရေခဲစိန်ထိုင်ဆိုတော့ပင်ကြီးကလည်းအေးတယ်အမီးကလည်းကောင်းကျုပ်ဖြင့်ပြန်တော့မပြောင်းနေတော့ဘူးဗျာမိုးကျော်ရဲ့ပြောကြောင့်ရာကျော်နဲ့အောင်နိုင်တို့မမီးတို့ရွာရဲ့ထိုင်ပေါ်ဂုံယုံမဆုံးဖြစ်ရတယ်မနေ့ပြန်ကြရင်တော့ခမရကိုအမီးကလည်းဆုံထိုင်ကလည်းစပယ်ရှယ်ကောင်းတဲ့နေရာကိုခေါ်တာပဲမယ်။ဘာဖြစ်လို့လဲဆိုတော့ခမားကကျုပ်တို့ရဲ့ဂုံထူးဆောင်ဧည့်သည်မဟုတ်လို့ပဲ။ဟုတ်တယ်မဟုတ်လားရာကျော်။အောင်းနိုင်ကပြောလိုက်ရာ။ဟုတ်ပါဟုတ်ပါ။ရာကျော်ကလည်းထောက်ခံလိုက်ပါတယ်။နောက်နေ့မနေ့ဆယ်နာကျော်လောက်မှာမိုးကျော်တို့သုံးဦးက
ရာကျော်ရွာနဲ့နှမိုင်ကန်ဝေးတဲ့ရွာတရားကိုထိုင်ရင်တောင်းရတဲ့ရောက်သွားတယ်။ရွာမှာအင်ဂျင်တရား၄ပါးရှိပြီးတော့ရှီအောင်ဖျားစီတီပြက်တွေကိုလမ်းတစ်ချောင်းဖြတ်ကျော်လာခဲ့ရ။စီတီပြက်တွေကတချို့ကထီတော်တွေမရှိကြတော့ဘဲနဲ့စီတီပေါ်မှာအပင်တွေပေါက်နေကြတယ်။ကဲ။ရောက်ပါပြီဗျာ။အောင်းနိုင်ကပြောရင်ကနေထိုင်ရင်တဲတွေကိုဝင်သွားတယ်။ထိုင်ရင်တဲကြီးမှာကြက်ကျော်အမဲကျော်ငှက်ကျော်ဒါတွေကိုရောင်းချပြီးတော့ထမင်းဟင်းတွေလည်းရတယ်။ထိုင်ရင်တောက်သူတွေကကိုယ်ဖွင့်တဲ့ကိုလွတ်လွတ်လပ်လပ်တောက်လို့ရကြောင်းထိုင်ရည်တည်းရှိရာခုံတန်းရမှာတော့ထမ်းမင်အောက်ဒီမှာကတောက်ကြတယ်။ရှားကျော်တို့ဖွဲ့ကတော့နေရာလုံးမရှိတာကြောင့်ခက်လန်းလန်းမှရှိတဲ့ပေ150ခန်းဝေးတဲ့ဇီးဒီပြကြီးနောက်ကိုသွားတယ်။ဇီးဒီပြကြီးကကာလာကြာနေတာကြောင့်ဘလူးပန်းစွဲတွေချိုးပြီးတော့ထီတော်ကြီးပါမြေခနေပြီးကျင်းကြီးတွေတက်နေပြီးဇီးဒီကြီးကတုံးလုံးလဲနေပြီးတော့ခေါင်းလုံးနဲ့ဆဲလဲနှစ်ခုသုံးခုကပြတ်ကျနေတယ်အောင်နိုင်ကသူယူလာတဲ့ထန်းရည်မြို့တစ်မြို့နဲ့အမဲကျော်ကိုမိုးကျော်ကိုပေးခဲ့ပြီးတော့သူနဲ့ရာကျော်ကထန်းရည်ချနေတဲ့ထန်းတက်သမားထန်းထန်းရည်ကောင်းကောင်းငှက်ကားတောင်ရရင်တော့သွားကြည့်တယ်မိုးကျော်ကမစောင့်နိုင်ဘဲနဲ့ဇေဒီပြကြီးကိုမှီပြီးတော့ထန်းရည်တစ်ချိုက်အမဲကျော်တစ်ခိုင်နဲ့စိန်ချနေပါတယ်အောင်နိုင်တို့ပြန်ရောက်တော့ထန်းရည်တစ်မြို့ကုန်းနေပြီအောင်နိုင်ကဒီမှာမတော့နဲ့ကွာတုံးလုံးလဲနေတဲ့ဇေဒီပြက်ကြီးကိုမှီပြီးတောင်းနေတာလူမြင်လို့မသိတော့ဘူးကွာတခြားနေရာတွားရအောင်အဲ့လိုပြောရအရှင်ရနေတဲ့မိုးကျော်ကမထိုးပါဘူးကွာဒီမှာပဲချစမ်းပါသူတို့ကဘာမှလောက်တာမှမဟုတ်တာသူ့လဲသူ့ဘာသာနေဒိုးလဲဒိုးလို့ဒိုးလို့ဟာဟာမိုက်တယ်မလားရာကျော်နဲ့အောင်နိုင်ကပြောမရမတူတူတပိတပင်းအောင်မှာတွားပြီးတော့ထိုင်တော့ပါလေမိုးကျော်ကသုံးမြူလောက်တောက်ပြီးတော့ပိုက်တင်းတော့လာနဲ့ဇီဒီပြက်နဲ့နှစ်လံကွာလောက်မှမတက်ရက်ပြီးတော့အပေါ်သွားတယ်။အောင်နိုင်ကနိုင်ကိုကြည့်ပြီးတော့ထမင်းစားဖို့အတွက်မိုးကြော်နဲ့ရာကျော်ကိုခေါ်ပြီးတော့ထန်းတိတ်ကိုပြန်လာတယ်။မိမိတို့ကြိုင်းနေတဲ့ရာထမင်းဟင်းတွေကိုမှာပြီးတော့စားတောင်းနေတော့မိုးကြော်ကလက်နဲ့စားနေရကနေထမင်းဟင်းတွေကိုပါးစပ်နဲ့ကုန်ဟပ်ပြီးစားနေတာကြောင့်ထိုင်းရမိုးပြီးလုံးနေတာထင်ပြီးတော့ရာကျော်ကသူ့မျက်နှာကိုတွင်းကနေဟေးဘာလုံးနေရလဲမင်းမိုးနေပြီလားအဲ့လိုပြောလိုက်ရာမိုးကျော်ကဟုတ်ဟုတ်ဆိုပြီးတော့ခွေးလိုဟောင်းပြီးတော့ရာကျော်လက်ကိုဟက်ပြီးကိုက်လိုက်ရာတမင်းပကံကအောက်ကိုကျသွားတယ်မိုးကျော်ကမက်ထောင်ငကြီးနဲ့ရာကျော်ကိုလှမ်းကြည့်ပြီးကျသွားတဲ့ပကံထဲကထမင်းနဲ့ဟင်းတွေကိုလေးဘက်ထောက်ပြီးတော့ပါးစပ်နဲ့ဆိုင်ကနေတစ်ချက်တစ်ချက်မှန်ဖီလိုက်ပါတယ်ထမင်းစားနေတဲ့သူအားလုံးကထူးဆန်းတဲ့ဒီမြင်ဝင်းကိုကြည့်နေကြတယ်မိုးကျော်ကတော့မြေကြီးပေါ်ကျနေတဲ့ထမင်းဟင်းတွေကိုပါးစပ်နဲ့ဟက်ပြီးစားနေကနေလက်နှစ်ဖက်နဲ့ခြေနှစ်ဖက်ကမြေကြီးကိုရက်တယ်။လက်ဘွားနဲ့ခြေဘွားတွေဒူးတောင်စစ်တွေကတွဲချင်းချင်းနေနေပြီးတော့မိုးကျော်ကဇေဒီပြက်ကြီးဘက်ကိုကြည့်ပြီးတော့ဦးတယ်။ဝှက်လာတဲ့တီရှပ်လက်တုံနဲ့ဂျင်းမောင်းမီကဆုပ်ပြဲနေပြီးတော့ဖုံလူလူကတ်နေပါတယ်။ရာကျော်တို့လည်းကြားသိငွေကိုရှင်းပေးပြီးတော့ဆိုင်ငယ်ကလေးနှစ်စီးနဲ့မိုးကျော်ကိုထိမ့်ပြီးတော့ပြန်လာတယ်။တလန်းလုံးမိုးကျော်ကဝူးဝါအော်ဟစ်ပြီးတော့ခွေးလိုဦးနေတာတဲခုံရောက်တဲ့အထိပဲရာကျော်ရဲ့ဆွေမျိုးလေးကိုကြီးနဲ့စိတ်ယုံတင်လိုက်ရပြီးတော့အနီးကပ်ပြုစုဆောင်ရှောက်ရန်လူနာဆောင်ဖြစ်အောင်နိုင်တဲ့ရာကျော်တို့ကိုစိတ်ယုံမှထားခဲ့ရတယ်စိတ်ယုံမှတုံရခန့်ကုလို့ချင်းနဲ့လက်တွေဒဏ်ရာတွေပျောက်ကင်းသွားပြီးတော့စိတ်ယုံကလည်းဆင်းခဲ့ရတယ်လက်တစ်ချောင်းမှာမိုးကျော်ကငြိမ်ငြိမ်မနေဘဲနဲ့ခွေးလိုဦးလိုက်ဟောင်းလိုက်နဲ့လိုက်ပါလာပါတယ်အဖိုးအောင်ရဲ့စစ်စစ်ပေးချေရရွာရောက်ချင်းဇေဒီပြက်ကြီးစီကိုမိုးကျော်နဲ့တူရွာကိုရောက်နေတဲ့မိုးကျော်မိဘတွေကိုပါလိုက်ပါကတော့ပြီးတော့ပွဲလက်ဖက်ပွဲအမွေတိုင်းဖျောင်းနိုင်နေတဲ့လှူဒန်းပူစော်လို့တက်ဆိုင်ရာပုံကိုယ်တွေကိုအဆောင်တွေကိုခွင်းလုပ်ပေးပါရန်အကြင်ကြင်ကတော့ပြီးတော့တောင်းမနေမိဘတွေနဲ့အဘိုးအောင်တို့ကလည်းမိုးကျော်ကိုစားအနှွံ့ညွတ်တောင်းမကြတယ်ရွာကိုပြန်လာတော့မိုးကျော်တရားခွေးလိုဦးချင်းဟောင်းချင်းလုံးဝမရှိတော့ဘဲနဲ့ပုံမှန်တိုင်းဖြစ်သွားတယ်ကျွန်တော်ကတော့ရာကျော်ပြောတာတွေကိုနားထောင်ပြီးရာကျော်နဲ့တပြည့်ပြည့်သူဆောင်းမင်းတို့ကိုဗုဒ္ဓတရားတော်မှာပါရှိတဲ့အတိုင်းတည်ရတည်ရမွေးရတောက်စာ30သူတွေကမျက်မှောက်ပေါ်မှာကောနောင်ဖြည့်ရပေါ်မှာကောအရေးခွင့်တင့်မတင့်ကိုမသိတတ်ခြင်းပြင်းရတဲ့ခြင်းမေးရမွေးတဲ့ခြင်းအဆက်ကြောက်ခြင်းရိုးတုတ်တဲ့ခြင်းမကောင်းမှုအလုံးကိုကျွလွန်တဲ့ခြင်းစတဲ့ဖြစ်ပျက်တွေကိုခံစားတဲ့ကြောင်းပြန်လည်ပြီးတော့ပညာပေးစကားပြောပြလိုက်ပါတယ်1989ခုနှစ်အေဗီလာကုန်ပိုင်းမှာ
ကျွန်တော်မောင်ဘိုးကြီးအိမ်မက်တစ်ခုမြင်မှတ်တယ်။အိမ်မက်ထဲမှာမောင်ဘိုးကြီးတဆုကလောင်းတိုင်းသားလေးရဲပေါ်အောင်ပီလာရေဟန်းဝတ်တစ်ခုနဲ့မိုင်းနေမိလို့ညာချင်းချင်းဝှစ်ထိပြတ်တောက်ပြီးတော့လူလိမ့်နေတဲ့အောင်ပီလာကိုယ်ကတစ်ခုဖြစ်နေပြီးတော့မောင်ဘိုးကြီးနားထဲမှာမင်းရဲ့ရဲပေါ်လေးရဲ့တက်ကမင်းလက်ထဲမှာပဲရှိတယ်။ဘာသာပြောင်းဘဝပြောင်းပြီးတော့တင်ငန်းစီးပြလိုက်ပါအဲ့ဒီတန်ကိုဩဇာပါတဲ့တန်နဲ့ပြောပြီးစကားကိုပြပြတသကြားလိုက်ရပါမယ်။အတန်ရှင်ကဘတ်တူဘဝဆိုတာမမြင်ရလို့တိတ်ခွင့်မရခဲ့ဘူး။မောင်ဘူကြီးနဲ့ဆိုင်တဲ့တော်တော်စင်ပုံကိုတပါလို့ပဲမှတ်ယူလိုက်ပါတယ်။မောင်ဘူကြီးပေါ့ပေါ့တန်အိမ်မက်လို့သဘောထားလို့မရဘူး။လက်တွေဖြည့်ရှင်းရမယ်အိမ်မက်ဖြစ်လို့နီးလန်းချာချင်မှုအခက်ခဲရှိတယ်။ရဲဘော်အာဘီလာကဗုဒ္ဓဘာသာကိုးကွယ်တယ်မဟုတ်ပဲနဲ့ခရစ်ယာန်ဘာသာကိုးကွယ်တဲ့လာဟုတိုင်းသားလေးဖြစ်ပါတယ်။ဗုဒ္ဓဘာသာ၊ခရစ်ယာန်ဘာသာ၊ဟိန္ဒူဘာသာ၊မွတ်စလင်ဘာသာကိုးကွယ်သူတိုင်းကကိုကိုကိုရာဘာသာကနေတခြားဘာသာတစ်ခုကိုကူးပြောင်းမှုဆိုတာသူကိုယ်တိုင်ဆန္ဒရှိမှသာကူးပြောင်းပေးဖို့လွယ်ကူပေမဲ့ဆန္ဒမရှိဘဲအမင်းအာဏာသုံးပြောင်းခိုင်းတာမျိုးတော့ရွှေငွေဥစ္စာပစ္စည်းတွေမလုံးပေးပြောင်းခိုင်းတာမျိုးဒါဆိုရင်တော့သူ့အသက်သာသိခံမယ်ကူးပြောင်းမှာမဟုတ်ဘူးမောင်ဘိုးကြီးကကိုနဲ့နှားမိတော့တုံ့တရခြင်းဖြစ်ပါတယ်မင်းရဲ့ရေပေါ်တက်ကမင်းလက်ထဲမှာရှိတယ်ဆိုတာဘယ်လိုပုံကမျိုးကမှပြောနေစရာမလိုဘူးလေ။မောင်ဘူကြီးကတော့ရဲပေါ်အာဘီလာရဲ့ဆရာတက်ဆုံမှုစစ်ဘက်ကောင်းဆောင်။ဒါကြောင့်အာဘီလာရဲ့အသက်အန္တရာယ်ကိုဘေးရန်ဆေးပြီးတော့ဆရာဝတ်အတိုင်းစစ်ပညာရဲ့အတိုင်းစောင့်ရှောက်ဖို့အခွင့်အာဏာရှိသူတာဝန်ရှိသူပါ။ဖြည့်ရှင်းရမယ့်ပြဿနာကအမိန်ပေးဖြည့်ရှင်းလို့မရတဲ့ဘာသာရေးကိုပိုင်ခွင့်ရဖြစ်လို့ခေါင်းခဲ့ရတယ်။ခေါင်းခဲ့တယ်ဆိုပေမဲ့ကောင်းဆောင်လို့မဖြစ်တာကြောင့်အာဘီလာနဲ့နှစ်ယောက်ချင်းတွေ့တယ်ကျွန်တော်ဒီနေ့မနက်အိမ်မက်မက်တဲ့ဘူကြီးအောင်ဘီလာကမောင်ဘူကြီးကိုလေးပြုတ်ပြီးတော့မင်းချင်းဆိုင်ထိုင်နေစကားစားတယ်ဘလို့အိမ်မက်လဲပြောပါဦးမောင်ဘူကြီးပြောချင်တဲ့စကားကိုရင်မခက်တာတင်ဆက်ပြီးတော့အာဘီလာကိုဦးစားပေးလိုက်ပါတယ်တပည့်လက်သားစကားကိုအလေးထားပြီးတော့နားထောင်ပေးပါတရင်ဖို့တင်ပြချက်ရေကိုအရေးယူဆောင်ရွက်ပေးပြီးတော့တပည့်တွေရဲ့ချစ်ခင်မှုကြောင်ကြီးကိုးစားမှုတွေကိုရယူပါလို့ဆရာသမားတွေရဲ့စုံမဩဝါဒတိုင်းလိုက်နာရခြင်းအိမ်မက်ထဲမှာကျွန်တော်ကဝမ်ရှန်လက်ဖက်တောင်ကုန်းမှာမိုင်းမိပြီးတော့ညာချေချင်းဝင်ပြတ်သွားတယ်ငါဖြစ်ပြောမယ်ဒုဗမာစကားမှာဥပဒဏ်ကြောင့်ဥပတ်ဖြစ်တဲ့တဲ့အိမ်မက်ကအိမ်မက်လိုပဲသဘောထားတိတ်ပြီးတော့အစွဲလမ်းမထားနဲ့အိဆက်အောင်ကျွန်တော်မိုင်းကြည့်လို့လုံးလိုက်နေတော့မှာနောက်ထပ်ကျွန်တော်တယောက်ထပ်ပေါ်လာတယ်။အဲ့ဒီကျွန်တော်ကိုကွဲကဂရုံကြီးနဲ့သူ့ကိုမှအဝါရောင်ဝတ်ထည်တွေနဲ့ကိုရင်ခေါမလားဥပစင်ခေါမလားအဲ့လိုဖြစ်နေလို့ကျွန်တော်ပဲပြီးပြီလားအဲ့ဒါငါရှင်းပြမယ်။နေုံဘူကြီးမပြီးသေးဘူး။ကျွန်တော်အဲ့ဒီချိန်မှာအတန်တန်ကြားရတယ်။ပြီးပြီးတတန်းကိုကြားရတာ။ဒါပေမဲ့အဲ့လိုပြောတဲ့သူကိုကျွန်တော်မမြင်ရဘူး။သူပြောတာကမင်းဘာသာပြောင်းလိုက်ပါ။ဘဝပြောင်းလိုက်ပါတယ်။အဲ့ဒါဘာကိုပြောတာလဲမောင်ဘူကြီးအိမ်မက်နဲ့တထက်ထက်ဖြစ်နေတဲ့နှစ်ယောက်တည်းအိမ်မက်ကြောင့်အံ့ဩပြီးတော့ခွန်းတုံပြန်စကားတော့မဆုံးမိဘူးမောင်ဘူကြီးဘက်90ရာခိုင်နှုန်းပါလာပြီဖြစ်လို့အာဘီလာစကားကိုပဲနေပြီးတော့ညှောလိုက်ပေးလိုက်တယ်ဘူကြီးဟေးဘာတွေစဉ်းစားနေရလဲကျွန်တော်မေးတာဖြေအေးမင်းတို့ငါတို့လက်ရှိဘဝကလူဘဝလို့ခေါ်တယ်မင်းရဲ့နောက်ကိုယ်ကဂရုံကြီးနဲ့သူ့ကိုယ်ပေါ်မှာအဝါရောင်ဝတ်စားတယ်ဆိုတာသင်္ကန်းကိုပြောတာမင်းရဲ့ကိုယ်ကဥပစင်းအာဘီလာလို့ခေါ်တယ်ယဟန်ဘွားပေါ့ကွာဒုဘွားနဲ့မတူဘူးကွာတိတ်မုံမြတ်တဲ့ဖယားသားတော်ဘွားကိုခေါ်တာမင်းပြောင်းရမှာကအဲ့ဒီယဟန်ဘွားပဲဒါပေမဲ့ဗုဒ္ဓဘာသာဝင်ဖြစ်မှပြောင်းလို့ရမှာဒါကြောင့်မင်းပထမအဆင့်နေနဲ့ဗုဒ္ဓဘာသာကိုအရင်ပြောင်းဒုဗုဒ္ဓရဲ့ကျင့်ကြံအားထုတ်ရတဲ့အကျင့်တွေစောက်တည်ရမယ့်တိလာတွေငါသိတယ်လောက်ငါလေ့လာဘူးတယ်လောက်မင်းကိုရှင်းပြမယ်ဘာသာမပြောင်းမနဲ့ရဟန်းလို့လို့မရဘူးမင်းအခြေခံကြောင်းစင်တော့ကနိုင်ငံတော်လမ်းကိုခံပြီးတော့ကြမ်းကျင်ခဲ့ရတယ်မဟုတ်လားမင်းနေ့စဉ်နိုင်ငံတော်လမ်းကိုလေးပြူပြီးတော့တစ္ဆာလေးချက်မဆိုးရဘူးလားဟေးအဲ့ဒါတွေလောက်ခရလို့မင်းစက်သားဘွားကိုရောက်ခဲ့တာဘုန်းကြီးပြောသလိုဘာသာမပြောင်းရဟန်းမဝတ်ဘူးဆိုရင်ဘာဖြစ်နိုင်လဲအေးမင်းတိတိကျကျသိချင်နေဆိုရင်တော့ငါလည်းပဲပြည့်ပြတ်တသားပဲပြောမယ်မင်းဘာသာမပြောင်းရဟန်းမဝတ်တဲ့မင်းရဲ့ပထမ
阿比拉古嘎买你们几遍没？新疆人没家嘛？对门的话呢瓜？都得人在农场那照顾，别拿我一个，得把老外接了啦。但嘛，苏宝银行看新表，阿六老婆是在哪里？时间定茶定，李六看也没有，来了没看呢？得把苏罗请伢娃的嘞，这弄酒茶吧没？芒果鸡都是卡片来的，阿今年呀，芒果鸡不过。想能比巴拉比皮喽，进入王大爷嘞。他为咩嘞？明明明来，现明现难受的喽。忙不及的得手麻药，得快麻药。一下干这几对干啥？哎呀，这我老家，可怜巴达我那几亩路，都如今飘着干瑞个，堆着干瑞。忙不及这干个，背着个皮皮喽。哎呀，没人回来，一片修多巴嘞。忙不及也没跟答应啊，希望一想比那牛肉，江东青菜，阿妈哩。亲在那看大爷嘛，阿多个亲里路外东呢。忙不及着亲里大爷，这生意单位医院的那面干肉，漳州有新苗派，满东在挂，王大兵、王祥、毛年、王干米系的，来了大爷那里，阿姐家里头呢，困。西单他那吃过，王祥丫头当狗马跑那里，忙不及着这块东干肉，王祥丫头当脚马吃表嘞，那家酒桌都得有票的。而且表不露，六票高米皮，千里大烟，十三烟的米，山东加入来，烟山公路烤嘞。啊，米那妈没有西北买，烟山公米干着，啊，这边西藏路送来买嘞。忙不及着烟山公干嘞，也得五路大爷来牵手，山东八个八的，这票他嘞，万能一万能嘞，万谈。为何是看那个烂米伢嘞？啊，票大呢，俺瞧可能买我进去嘞，他叫。忙不及着得快，来跟带跟，掏跟出带，现在那梯队带回来，谁能压的？高大六项目安内的卡，阿段西的朋友打比着，打了两轮，接着就提，内买带买，甩买掏内西的，打得里拉得里，阿面西里的忙不及着也抱住，相关那妹妹，阿皮妹都，原来带那里卡罗，没加看那啥的喽，买安的呢，正对压内西的，忙不及卡罗。带玻璃可是最皮的前面嘛，买你们家么家，包给的龙庙里，将对下来，特别野玻璃，阿维拉多，现在特地呢，所以你下来，五百的鸟，五百幺六，忙不进头票价，特别票数贵没，你要吃独家的，伊么叫阿维拉多，不问张家木个，皮票龙庙来叫，带人变那么野，明明要把这路收到你下来，带变那不，先把路老嘛。西单他那就个尽量不拿的，忙不及着这块东，人生公公，西单木来要谁谁没进呢？他妈也嘛，西单木起人多，人龙中也一步步，忙不及着这数来家的，这谁的要钱？是你呀？阿皮拉钱也没嘞，他妹妹，我想要嘛给啥西路，顶标钱呢？这大毛面呢，大碗来比着，来把拉给的，是的嘛？阿就低点看不啦，阿衰低点看不啦。过来么？家外啥来人？别人也才要的大庙，是江台，先闹的五千，端里头嘛，是野火的屋，叫的路，买那米大庙里，江都压的的。带上木里个，阿米的路肉，阿水地的，阿油地的里个，阿满路标嘛批发的。大家，忙不进头干的，碰下么标牌没？现在马路，所以才对个心里的。忙不进的啊，蓝龙就也有的，当工个，阿顿时。特别那节，当年你还有老娘一路人家当过，特别没忙不及小木豆腐，特地出来不那么辛苦。他讲，那边的他也住家木，漂亮木里个里来的卡，没得俺这样名门的消息的。王先元呢，那怕当过朋友的，留多两年嘛，没顾么设备他的，那怕变设备老个，学家女先养那姐妹，第六家的苗个。血皮毛啰嗦的，阿刚从那拍的特写镜头，在高中时期的面，那拍片那个可能骗你的。他妹妹，第二年的时候，阿娘来对，伸手你得的，那拍片啊，没几片了喂。不老苦着苦手，原路里不拖拉的路，他不，他讲苦手钱没事的，那拍片偶数啊，俺的也是跟他妈妈好，现在都买糖他的娘说的，阿对着伢，阿弟家表奶奶，忙不及，但是大家今年。在生活过，阿龙我考虑到，包山慢慢的，没比你他多赢，再加心里密码探查不，
ခုဆိုခြင်းမရှိတဲ့တပတ်ပင်အုပ်စုနေရာကိုလုံးဝသွာလာခြင်းမပြုဘဲကင်းစက်နဲ့ချပြီးတော့ကြည်ကြက်ဖို့သတိပေးလိုက်တယ်။မောင်ဘိုကြီးတို့လမ်းလုံးညွှန်ရေးယူထားတဲ့တောင်ကုန်းနေရာကိုရှည်တမ်းမှုဖွဲ့မနက်ရှင်းနိုင်မှဖျက်တမ်းပြီးတော့စကန်းကုန်းကိုတက်သွားတယ်။လိုအပ်တဲ့စစ်ဆေးမှုတွေပြုလို့ညွှန်ကြားချက်ပေးစရာတွေပေးပြီးတော့ညနေ9:00ကျော်မှပြန်လည်ဖျက်တမ်းသွားတယ်။မောင်ဘိုကြီးတောင်ကြီးကိုဆင်းပြီးတော့ရှည်တမ်းမှုနဲ့တွေ့ဆုံနှုတ်ဆက်တယ်။ရှည်တမ်းမှုဖွဲ့ဖျက်တမ်းပြီးတော့မောင်ဘိုကြီးလက်ဖက်တောင်ကုန်းပေါ်ပြန်မတက်ဖက်နဲ့နိုင်ဝတ်ကြမှာတာဝန်ပြီးဆုံးကြောင်းစကန်းကုန်းကိုပြန်မဖြစ်ကြောင်းခရရှိနှစ်ချက်မှောက်ပြီးတော့အချက်ပေးလိုက်တယ်။မောင်ဘိုကြီးတယောက်စိတ်မောလူမောနဲ့တနေ့တာဖျက်တမ်းခဲ့ပြီဖြစ်လို့ဘာပြဿနာမှမကြုံခဲ့တာကြောင့်ရင်ထဲကအပူလုံးကြီးကျသွားတယ်လို့ခံစားရတယ်။အဲဒီအချိန်မှာပဲဟုံးဆိုတဲ့တန်တဲ့တူပောက်ကွေးတန်ကြီးကတောင်းစင်ထက်ထက်ကိုပဲ့တင်ထအောင်နေထိုင်သွားတယ်။မောင်ဘိုကြီးရင်ကလည်းစိုးရိမ်စိတ်နဲ့တုန်တုန်ခုန်သွားတယ်။မောင်ဘိုကြီးတယောက်လက်ဖက်တောင်ပေါ်ပြတ်တက်တော့မှပဲအော်ဟိတရင်ပူတန်တွေကြားလိုက်ရတယ်။ဘူကြီးကိုရဲဘော်တယောက်သွားတရင်ပူစံအာဘီလောက်မိုင်းထိသွားပြီ။တက်ဆုပ်တက်ကြကြီးတန်မောင်ဘူကြီးခေါင်းမိုးကျုပ်ပြတ်တယ်လို့ခံစားလိုက်ရတယ်။ဘာပြဿနာမှမဖြစ်လို့ရင်ထဲမှာအပူလုံးကြီးကျသွားတာမိနစ်ပိုင်းလောက်ရှိတဲ့တုန်းဖြစ်ပေါ်လာတဲ့ရေးဘော်ချင်းတွေကြောင့်ရင်ထဲမှာပူရပြန်ပြီ။မောင်ဘူကြီးတယောက်မိုင်းကွဲတန်ကြလိုက်ခရေကငါရေးဘော်ငါတားမြစ်ထားတဲ့နေရာကိုသွားလို့အသိရှိနေတယ်။တကယ်လဲခွဆုခြင်းမရှိတဲ့လက်ဖက်ပင်အုပ်ချာမှာနေမိသွားခြင်းမှာပူကြီးကျွန်တော်ကိုခွနှစ်ပါနာချီရင်ဝင်ပြတ်ထန်ရကြောင်းနာချီနဲ့ဝေဒနာခံစားရင်းကနေမြေပြင်မှာလူလဲနေတဲ့အာဘီလာကမောင်ဘူကြီးကိုမြင်မြင်ချင်းတောင်းပန်စကားပြောလိုက်တယ်။ဘာကိုခွင့်လွန်ခိုင်းတာလဲ။တာမင်းနေမျိုးကိုတွားမိတဲ့အမိတ်မနာခံမှုအတွက်တောင်းပန်တာလား။မောင်ဘူကြီးနဲ့အာဘီလာနှစ်ယောက်အိမ်မန်းရစီယုံပြောဆုံမှုကိုမလိုက်လာနိုင်လို့တောင်းပန်တာလား။မောင်ဘူကြီးတယောက်မဝေခတ်တတ်ဘူး။မောင်ဘူကြီးခွင့်လွန်ပါတယ်။မောင်ဘူကြီးကိုစောကားတာမဟုတ်တဲ့ယုံကြည်သူကိုကိုရဘာသာအတွက်သူ့ချီတစ်ပတ်ပေးလူလိုက်ရတယ်လို့ပဲအသိစိတ်နဲ့ခွန်းထုတ်နိုင်ပေမဲ့မောင်ဘူကြီးရင်ထဲမှာတော့နာကျင်နေတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ဂမ်ဘီယာဆန္ဒလေးပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ